အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ဗလာဒီမားပူတင်ရဲ့ထူးဆန်းတဲ့လုံခြုံရေးတွေအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဗလာဒီမားပူတင်ဟာနိုင်ငံရေးလမ်းကြောင်းကိုဝင်ပြီးသမ္မတအဖြစ်ဝင်မလျှောက်မီရုရှားဖက်ဒရယ်ဝါဒလုံခြုံရေးတာဝန်အတွက်နှစ်ပေါင်းများစွာအလုပ်လုပ်ခဲ့ပါသေးတယ်ပူတင်ရဲ့လူတွေဟာသူ့ရဲ့လုံခြုံရေးကိုတုံ့ပြန်ထားရှိမှုအပေါ်နားလည်ထားကြပါတယ်ပါလို့လဲဆိုတော့သူကရန်သူများတဲ့လူတစ်ယောက်ဖြစ်နေလို့ပါပဲ။သူရုံထိုင်နေရစဉ်အတွင်းမှာသမရလုံခြုံရေးကိုတင်းတင်းကြပ်ကြပ်ထားလေးရှိပါတယ်။ဒီဖွဲ့စည်းကလှုပ်ဝက်နေဖို့လိုအပ်ပေမဲ့သူကလုံခြုံရေးအယောက်2000ကနေ3000လောက်အထိခံထားပါတယ်။သူတို့တွေကသူသွားရရှိတဲ့နေရာနဲ့ပဝင်းချင်းကိုစောင့်ကြည့်ရပြီးဖြစ်လာသမျှအန္တရာယ်တွေကနေလည်းကာကွယ်ရပါတယ်။ဒီကနေ့မှာတော့ရန်ကုန်တိုင်းပြည်သူများအတွက်ရုရှားသမရပူတင်ရဲ့ထူးဆန်းတဲ့လုံခြုံရေးတွေအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။နေ့စဉ်နေ့တိုင်းတူတူကြားဗီဒီယိုတွေကိုအခုလိုအမြဲတမ်းတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube Channel ကို Subscribe လုပ်ထားပြီးတော့ကျွန်တော်ရဲ့ရန်ကုန်တိုင်း YG TV Facebook Page အသစ်ကိုလည်း Like and Share လုပ်ပေးထားကြပါဦးခင်ဗျာ။ပထမဦးဆုံးအနေနဲ့ပူတင်ရဲ့တော်တော်ဆောင်စီးရင်တွေကကံကောင်းသူတွေကတော့သူတို့ရဲ့ကြိုးစားအားထုတ်မှုအတွက်မကြာခဏစုကြည့်မြင့်ခံရတယ်ဆိုတာပါပဲ။ပူတင်ကအောက်ခြေကနေထိန်းဆုံးထိရောက်အောင်ကြိုးစားရတာဘလောက်ထိခက်ခဲတယ်ဆိုတာကိုနားလည်ထားပါရဲ့။ဒါကြောင့် Federal Ward လုံခြုံရေးအလုပ်သမားတွေကိုသူကကောင်းကောင်းထောက်ပံ့ပေးထားပါရင်2016ခုနှစ်ကလေးကသူ့ရဲ့တတော်ဆောင်၄ယောက်ကိုလူမသိသူမသိအရေးပွားကနေပြည်သူလူထုကိုချပြခဲ့ပါရင်၅ယောက်မြောက်ကတော့အသစ်ဖွဲ့စည်းခဲ့တဲ့နိုင်ငံလုံခြုံရေးခေါင်းဆောင်ပဲဖြစ်ပါရင်နောက်ထပ်တစ်ယောက်ကတော့2013ခုနှစ်မှာစစ်ကာကွယ်ရေးအဖွဲ့ထဲဝင်ခဲ့ပြီးတော့2014ခုနှစ်မှာနေရာတစ်ခုရလာခဲ့ပါရင်2016ခုနှစ်မှာတော့သူကမော်စကိုတောင်ဘက်စစ်လက်နက်စင်တာတစ်ခုဖြစ်တဲ့ထူလာဒေတာရဲ့အကြီးအကဲတစ်ယောက်ဖြစ်လာပါရင်ဒါကဗန်နာဆိုးကနေချက်ချင်းမျိုးသားကြီးအဖြစ်ပြောင်းလဲသွားတယ်လို့ပါပဲလို့ရုရှားလူဝက်လုံခြုံရေးတာဝန်မှာအတော်ဆုံးတယောက်ဖြစ်တဲ့မတ်ဂယ်လီရတီကပြောပါရင်ဒီလိုတွေကပူတင်ရဲ့သွေးတောက်ရဲဘော်တွေဖြစ်ပြီးတော့သူကသူတို့ကိုအလွန်သဘောကျပါရင်နောက်ပြီးသူတို့ကခီးတော့ဖို့တောပက်တွေလည်းဖြစ်တယ်လို့ကိုပိုင်စပိုမှုတွေလည်းပဲဖြစ်ပါရင်ဒါတွေကသူတို့ကိုရုရှားနိုင်ငံရဲ့အကျော်မော်နဲ့အတူသွာလာဖို့အခွင့်အရေးတွေရစေပါရင်ဒါမဲ့ဒီတတ်တော်ဆောင်တွေကအင်ချမ်းမြေတွေနဲ့စိတ်ကူးလို့တော့မရနိုင်တဲ့ချမ်းသာကြွယ်ဝမှုတွေရတယ်လို့ဝေဖန်သူတွေကဆိုကြပါရင်တခါတလေဆိုရင်အတင်းဖီအားပေးပြောင်းရွှေ့ခံရတာတွေတောင်ရှိတယ်လို့ဆိုထားပါရင်သူတို့မြေယာများမှအတင်းအဓမ္မပြောင်းရွှေ့ခံရသူချို့မှဆိုဗီယက်ပြည်တော်စုရဲ့တတ်တတ်တာအလုတ်ကိုင်းနဲ့ဖင်စင်လာစာရတဲ့စစ်မှုတန်းအောင်နှစ်ဦးပဲဖြစ်ပါရင်ဒါမဲ့လွတ်လပ်တဲ့ရုရှားဖက်ဒရယ်ဝါဒမှာတော့အဲ့လိုမျိုးအာမခံချက်မရှိပါဘူး1999ခုနှစ်အတော်အတွင်းမှာဒီလိုအလုပ်သမားတွေကအင်အားကြီးတဲ့စီးပွားရေးသမားတွေအပြစ်သားတွေရဲ့ကြိုးကန့်မှုတွေလိန်လယ်အတုပြစ်မှုတွေချိန်ချောက်မှုတွေနဲ့ရိုင်းနှက်မှုတွေကိုခံခဲ့ရပါတယ်။ဘာဖြစ်လို့လဲဆိုတော့ရုရှားကနိုင်ငံအများစုလုပ်တဲ့နီလန်နဲ့အလုပ်လုပ်တာမဟုတ်လို့ပါပဲ။ဒီသက်တော်ဆောင်တွေက ATS လို့ခေါ်တဲ့ကုမ္ပဏီတစ်ခုရှိပါတယ်။ဒီကုမ္ပဏီမှာဒေါ်လာတွေဘီလီယံနဲ့ချီပြီးတော့ရှိပါတယ်။ဒါတွေကပူတင်ရဲ့ကာကွယ်မှုအတွက်ကုန်ကြစရိတ်မရှိပါဘူး။ဒီမှာဆိုရင်တော့တန်ချက်ကားတွေ drone တွေနဲ့ဖုံးကွယ်ထားတဲ့စိတ်ပိုင်းဆိုင်ရာလုံခြုံရေးတွေတောင်မှပဲရှိပါသေးတယ်။နောက်ပြီးဒီ Paris ရေချိုးကန်းတွေကနေလုံခြုံရေး6ယောက်ဝင်ရံပြီးထွက်လာတာကိုရိုက်ကူးမိထားတဲ့ပုံအရသူ့အနေနဲ့တော်တော်ဆောင်နေပေါ်ဘလောက်တံပိုးထားတယ်ဆိုတာနဲ့သူတို့ကြားကဆက်ဆံရေးကိုသိရှိနိုင်ပါတယ်။ပူတင်ရဲ့လုံခြုံရေးတွေက KGB Soviet လုံခြုံရေးတာဝန်မှာအခြေခံခဲ့ရတယ်ဆိုတာကလည်းအရေးပါလာပါတယ်။သူတို့ရဲ့တနန်းကခက်ခဲပင်ပန်းဆင်းရဲကြရပြီးကြည်ကျဲလာပါရင်သူတို့ဟာရေကန်နဲ့ဒိုင်ဗင်ထိုးတာတွေနဲ့ဂျက်လီယင်ပေါ်ကနေခုံတာတွေပါတင်ယူရပါရင်တခါတလေဆိုရင်ပုံမှန်လုံခြုံရေးအဆောင်တွေလိုမျိုးဝစ်ဆင်ရပြီးတော့များသောအားဖြင့်လူအုပ်ထဲမှာရောနှော့နေထိုင်ဖို့အတွက်အရက်သားလူမျိုးပဲဝစ်ဆင်ရပါရင်တေချာတာကတော့ပူတင်ကကြည်ကောင်းနေအောင်နေဖို့လဲလိုအပ်ပါရင်ကဘာပတ်ဖို့အတွက်သူရဲ့စိန်ခံကားကိုဘုံတံခံနိုင်အောင်လဲပြုလုပ်ထားပါရင်ဒီစိန်ခံကားကပူတင်ပြပခီးတွေထွက်ဖို့အတွက်2018ခုနှစ်မေလတွေကထုတ်လုပ်ထားခဲ့တာပါဒီကားကိုတော့ကိုပိုင်ဒီဇိုင်းဆွဲဆင်ခဲ့ပြီးရလဒ်တစ်ခုအနေနဲ့နောက်ပိုင်းမှာပြိုင်ပတ်ကင်းကားဖြစ်လာခဲ့ပါတယ်ဒါက2012ခုနှစ်ကလေးကထုတ်လုပ်ဖို့လုပ်ခဲ့တဲ့ဒေါ်လာ192မီလီယံကုန်ကျခဲ့တဲ့ကားတစ်စီးပဲဖြစ်ပါတယ်နောက်ပြီးဒီလိုကားတစ်စီးကိုအရန်ကြွယ်ဝချမ်းသာနေမှသာဝယ်ယူရရှိနိုင်မှာပါသူရဲ့ဒီဇိုင်းဟာဆိုရင်တော့စနိုက်ပါရဲ့ပစ်ခတ်မှုနဲ့ဓာတ်ငွေတိုက်ခတ်မှုတွေကိုခံနိုင်ရှိသလိုသူ့မှာအမိန့်ပေးစနစ်လည်းပါရှိထားပါရင်ဒီကားတွေကထိုင်ကုန်ကနောက်ခုံနှစ်ခုကခောက်သိန်းနာရီပြုလုပ်နိုင်ပြီးခန်းစည်းနဲ့ကာထားရင်တော့အပြင်ဘက်မှာဘာတွေဖြစ်နေတယ်လဲဆိုတော့ကိုကားတွေကနေကြည့်နိုင်ပါရင်နောက်ပြီးဒီကားမှာအပြင်ကအရာတွေကိုတိုက်ရိုက်ပြတ်တာပြနေတဲ့ဖန်သားပြင်ပါရှိပြီးတော့အရေးပေါ်ထွက်ပေါက်လဲပဲတက်ဆင်ထားပါသေးတယ်
သမရရင်တန်းကိုတန်ကြပ်ကာရီတက်ဆင်ထားပြီးအလေးချိန်အဖြစ်ဒါက6တန်းရှိပါတယ်။နောက်တစ်ခုအနေနဲ့ဒီယင်ကို V12 engine ကိုတက်ဆင်ထားပြီးတော့ဒါကမြင်းကောင်ကြီးအား860အားလောက်အထိရှိပါတယ်။ဒါအပြင်မီဒီယာတွေကဒီထက်ပိုမိုက်တာတွေလည်းရှိနေအောင်မယ်လို့ခန့်မှန်းထားသလိုနောက်ထပ်ပူတင်ရဲ့အမိုက်စားလေယာဉ်တစ်စီးလည်းရှိပါသေးတယ်။အပြင်ပန်းရတော့တာဟာပုံမှန်လေရင်တွေနဲ့တူတော်လဲသူရဲ့အတွင်ပိုင်းအပြင်စင်ကတော့ရှီဟောင်းရောမာနဲ့ဂရိအနုပညာတို့ကိုအခြေခံပြီးတော့လက်ရမြောက်အောင်အန်တီထားပါတယ်။ဒီရင်မှာတော့ကျယ်ဝင်းတဲ့အိတ်ခန်းနဲ့ဂျင်တစ်ခုပါရှိသလိုတနအီကိုမိုင်ပေါင်း560နှုန်းနဲ့မောင်းနေနိုင်ပါတယ်။နောက်ထပ်ဖုန်း88လုံးနဲ့ဗီဒီယိုစနစ်ပါဝင်တာကြောင့်သမရကနိုင်ငံကိုလေရင်ပေါ်ကနေကြည်နေနိုင်ပါတယ်။တကယ်လို့လေကြောင်းတက်ခတ်မှုခံခဲ့ရရင်တော့လေထဲမှာပဲလောင်စာစီဖြည့်တဲ့စနစ်တွေပါဝင်ပြီးတော့ယင်ကောင်းကောင်းမွန်မွန်ဆင်းသက်နိုင်အောင်လဲဒါကိုပြုလုပ်ထားပါတယ်။ဒီယင်ရဲ့ဈေးနှုန်းကတော့$5.2 billion အထိရှိထားပါတယ်။ဒါတွေကလိုချင်တာရဖို့အတွက်ရုရှားရဲ့စီးမင်းစည်းကမ်းတွေကိုချိုးဖျက်ဖို့ဆွဲဆောင်နေပါတယ်။လက်ဝဲလုံခြုံရေးအဖွဲ့က GPS အမှားပြထားတယ်ဆိုတော့ကိုပူတင်ကသတိပြခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးသူတေသီတွေကကြီးစရာတစ်ခုကြုံခဲ့ပါသေးတယ်။အရာကတော့ပူတင်ကစိတ်ကမ်းမှရှိနေတယ်ဆိုရင် GPS ကလေဆိပ်တွေတမမဟုတ်ဝေးရာတစ်ခုခုကိုပြသနေတာပဲဖြစ်ပါရည်။ဒီလိုဖြစ်စဉ်အရဆိုရင်တော့ပူတင်ကလှည့်စားလို့လွယ်တဲ့ဖုန်းစနစ်တွေနဲ့ခီးသွားနေတဲ့ပုံပါပဲ။ဒီလိုလုပ်ရတာကပူတင်ရဲ့လုံခြုံရေးအတွက်လို့အားလုံးကလည်းပြောကြပါရည်။ဒါမှမကြသေးခင်ကဖြစ်ပေါ်ခဲ့တဲ့ COVID-19 ရောဂါကပူတင်ရဲ့ဦးဆောင်နိုင်စွမ်းကိုတက်တည်ပြစေရာဖြစ်ခဲ့ပါရည်။လူအများစုကအစိုးရကရောဂါကိုအမြင့်ဖြတ်ပြီးဒိုင်းကျောက်မှုတွေကနေလွတ်အောင်လုပ်ပေးမယ်လို့ယုံကြည်ကြပါရည်။ပူတင်ကရဲဌာနတစ်ခုကိုတည်ထောင်ပြီးဘ ਹੁ အစိုးရရဲ့ခေါင်းဆောင်တစ်တယောက်ဖြစ်လာလိမ့်မယ်လို့လဲဝေဖန်သူတွေကယုံကြည်ထားကြပါတယ်။တေချာတာကတော့ဒါကထင်ကျေးပေးမှုတစ်ခုသာဖြစ်ပါတယ်။အနာဂတ်နဲ့ပတ်သက်ပြီးဘသူမှတေချာကြီးမစုံကိုင်နိုင်ပါဘူး။တေချာတာတစ်ခုကတော့ပူတင်ကကမ္ဘာကာကွယ်မှုအများဆုံးလူတွေကဒုတိယဖြစ်တယ်ဆိုတာနဲ့သူ့ရဲ့တင်နန်းပေးထားတဲ့ဝန်ထမ်းတွေနဲ့အထင်ကြီးစရာကောင်းလောက်တဲ့ဤပညာတွေကသူ့ကိုထိခိုက်မှုမရှိအောင်လှုပ်ပေးထားတယ်ဆိုတာပဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့ဗလာဒီမားပူတင်ရဲ့ထူးဆန်းတဲ့လုံခြုံရေးတွေအကြောင်းကိုကျွန်တော်တိုင်းပြည်သူများအားလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးပရိသတ်ရဲ့ထင်မြင်ချက်တွေကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားကြပါဦးခင်ဗျာ။ကျောင်းကျောင်းတိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားခြား video တွေများများတင်ဆက်နေတဲ့အကြောင်းကျွန်တော်ကျောင်းတိုင်း page ကို like save လုပ်ထားပြီးစောင့်ကြည့်ထားလို့ရပါတယ်။ video တစ်တည်းမြဲတင်တိုင်းကြည့်ရှုနိုင်မှုအတွက်တော့ subscribe ပေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။